ဒါမွေပလီရှိမှာ fancy ပစ္စည်းလေးတွေကိုရောင်းချရင်းအသက်မွေးဝမ်းကြောင်းနေရသူကိုမင်းတန်းကျော်နဲ့ဒီတကြံမတိုင်ခင်ရောင်းရွက်တာအချိန်လေးကိုကုစုမြင့်အောင်ကမိ мян တင်ပြထားတာဖြစ်ပါတယ်နာမည်တစ်ချက်တော့မွေးဆက်ပြီးပါလားကျွန်တော်နာမည်မင်းသားကျော်โอเคဒီတော်မွေးမှာဈေးရောင်းတာရောဘယ်လောက်လောက်ကြပြီလဲ15000တော့ကြโอเคရောင်းဝယ်ရောအရင်ကောင်းနဲ့မနေ့ရနဲ့ဒီနေ့နဲ့ဒီနေ့ပါတယ်ရောင်းဝယ်ကောင်းရဲ့လားသူတကြံကနီးလာပြီပေါ့နော်တရက်နေ့ရဲ့ပဲသူတော်တဲ့ချိန်ဒီနေ့ရေးဒီနေ့ကရောင်းရဲ့ဟိုပါပါတရှိရောင်းတာလေးရောဘာပစ္စည်းလေးရောင်းလဲကိုမင်းတန်းကျော်ဟုတ်ပါဘူးညမှန်စာတင်ငါးကလေးပေါ့ဟုတ်ကဲ့ဆွဲကြိုးလေးတွေပဲဟုတ်လားဟုတ်ကဲ့ညမှန်ကတော့ညကညမှန်လေးညကဟုတ်ကဲ့ညကပါပါပေါ့ညကပါပါစာကြည့်ပေါ့စာကြည့်ပေါ့ဟုတ်ကဲ့နေတော့ဘမနေတယ်ကိုမင်းတန်းကျော်ဘွားကုန်းဘွားကုန်းမှာဟုတ်ကဲ့အိမ်တော်တွေပါရှိတာအိမ်တော်မရှိဘူးဒီလိုဒီလိုဟုတ်ကဲ့ပေါ်တော့အယောင်းဝယ်မကောင်းတာတွေရောဘာကြောက်လဲဆိုတော့ရောတည်ရသေးတာအယောင်းဝယ်မကောင်းတာဘာကြောက်လဲဆိုတော့ဒီလေးကကြံနားပဲကြံနားတော့ကြံကသုံးဖို့ပတ်စံဆိုတာမရှိတော့ကြံသုံးဖို့ဖယ်ထားတော့အဲ့အတွက်ဈေးကိုဝယ်တော့ဘူးသူကရှင်းကိုဝယ်မှာမရှိဘူးလေ။ဘယ်လိုဝယ်တော့။အကျန်သုံးဖို့ဆိုရင်တို့ပြန်လာ။ဟုတ်ကဲ့။အဲ့ဒါကြောင့်။ဟုတ်ကဲ့။အခက်ခဲကြီးပါရောရှိတာအခုလိုဈေးရောင်းရတာပြူရတာဟို။တစ်ချက်တော့တော့ပြပြီးပါလား။ဟုတ်ပါဘူး။အခက်ခဲရကျွန်တော်ကလူလွတ်ဆိုတော့ရတယ်လို့နဲ့သွားနေတာ။ရောင်းရတယ်။ကျွန်တော်ပါတော့။ဟုတ်ကဲ့အိမ်တော်ကဆိုရင်တော့မလွယ်ဘူးပေါ့နော်အိမ်တော်ဆိုရင်တော့မလွယ်ဘူးဟောတနည်းတနည်းရောဘယ်လောက်လောက်ရောင်းရတယ်လဲနေမမှန်ဘူးရောင်းမယ်လုံးဝအမှန်အောင်မရှိဟုတ်ကဲ့ဒါတွေကြရတယ်အော်7000ပေါ့နားရ5000နားရောင်းရတယ်2000ပေါ့တော့မမှန်ဘူးဟုတ်ကဲ့2000လောက်ရောင်းရအောင်ရောင်းရအောင်အဲ့တော့2000ပဲပဲချိန်ရရင်စိုင်ကိုခင်းတယ်ပဲချိန်လေးခင်းတယ်စိုင်ကိုဒီတာမွေမှာဟုတ်တယ်ပေါ့နေရေးမှာဆိုတော့ညနေ3နာရီလောက်အစားမယ်တိတ်နဲ့ချိန်ကြတော့ရှစ်ခွဲပေါ့ဟုတ်ကဲ့ရှစ်ခွဲဟုတ်ကဲ့အရင်ကရောဗမာနေတယ်အရင်တုန်းကဇာတိယဇာတိယပကိုးပေါ့ပကိုးပေါ့နော်ဟုတ်ကဲ့ပကိုးဇာတိပေါ့ရန်ကုန်တက်လာတာတော့ဘယ်လောက်လောက်ရှိပြီလဲရန်ကုန်ကကြည့်ရတယ်ကျောင်းကမှကြီးတဲ့ပုံစံမျိုးဟုတ်ကဲ့ဘောကတော့မွေးတော့ကျောင်းကလာကြည့်ရအောင်ဟုတ်ကဲ့အရောင်းဝယ်ရတော့ပုံမှန်ရုပ်တော့မရှိဘူးပေါ့နော်ဈေးရောအတက်ကြရှိတာပစ္စည်းတွေရောင်းနေတယ်ဖန်စီလေးတွေရာအစီးတက်သွားတယ်ဈေးဥတက်သွားတယ်ပြန်မကြောက်ဟုတ်ကဲ့ဈေးရတက်တယ်ပြန်မကြောက်ဘူးအရောင်းဝယ်ဟာအရောင်းဝယ်ပါသွားပါသွားတယ်ဟုတ်ကဲ့ကျေးဇူးပါကိုမင်းတန်းကျော်နော်အခုလိုဖြေကြပေးတာ